အော်ရပြီးတော့အရန်လဲအဲ့ဝစ်စီရဲ့အတွက်တကယ်ကျေးဇူးတင်ပါတယ်စတရားတိုင်းအားလုံးလည်းအကုန်လုံးစိတ်ချမ်းသာပါတော့ပူပေါ်ရွေနဲ့ဆက်သက်တယ်ကိုဆရာရဲ့မွေးနေ့အလူရောဆိုင်တစ်ပုံပွဲရောအဲ့လိုမျိုးလေးဦးညီပေးရတဲ့အတွက်အရန်ဝမ်းသာပြီးအားလုံးကိုဝမ်းသာအားလုံးလည်းတောင်းတယ်တို့တို့လည်းဖြစ်နေတယ်သူ့ဘောတိုင်ပတ်တရားလည်းကိုတော့ပူပေါ်ရွေနဲ့ဆက်သက်တယ်ဒီလိုတဲ့တူတာလိုဝိုင်းတဲ့ဒီတက်ပတ်ပွားချက်တာပါတယ်ဒီဘောလည်းလာပါလဲတောင်းဖို့ပါတယ်သူနိုင်တဲ့နိုင်ပါတယ်လို့ဒီတောက်ပါတယ်ဒီဘောအတူစားပြောရမယ်နေဒီစီပေါင်းတာတွေတော့တပါတယ်သူကသာသူနဲ့ကြမှာပါတယ်ဝင်တဲ့အားလုံးလည်းအလုပ်တွေပြင်ပြပါလို့စတောင်းပါတယ်အခုလို့ထားတော့တဲ့အတွက်စတရားတိုင်းအားလုံးလည်းအကုန်လုံးစိတ်ချမ်းသာပါတယ်ဒီတမကထူနိုင်ပါတယ်ပဲ ဒီလည်းဒီသားမှာထုတ်တဲ့အတွက်အခုလိုရဲ့စီးကြတဲ့အတွက်အမှန်တမ်းဝိသပြည်မှုပြပါလေ တိုင်းရောင်းကောင်းပါစေချက်မကလည်းပေါ့နော်ချေးနိုင်ပြလိုက်တက်နိုင်ပါစေအားလည်းရက်စီပါလေဆက်လာပါညလည်းဒီလည်းပါလေညာကြီးလည်းတောင်းနိုင်ပါလေတောင်းပါလေဒီမကလည်းဒီလည်းတက်နိုင်ပါလေသူကမွေးရတဲ့အတွက်ကြောင့်ဒါတမကတိုးတက်ပါလေစီးပါလေသုံးမွေပါလေနော်ဒီတစ်ချင်းနဲ့ဝေဒနာတက်လည်းစက်တဲ့ကိုနေသူလာပါတော့အဲ့နိုင်ကြပါလေတောင်းပြပါနောက်မှနီးငါလာဖွင့်နေတယ်အရင်လည်းကျေးဇူးတင်တယ်လို့ဘယ်ချမ်းရတယ်လဲကိုအဆင်ပြေပါပါနော်ခုလိုမျိုးသူ့ရလို့ပြီးကျွေးမွေးရတယ်လည်းအများကြီးကျေးဇူးတင်ပါတယ်နောက်လည်းအများကြီးကျေးဇူးတင်ပါတယ်ပြီးတော့အရင်လည်းပေါ်ရပြီးတော့အရင်လည်းအဲ့ဝစ်စီရတဲ့တကယ်ကျေးဇူးတင်ပါတယ်လို့ ကိုယ့်ရဲ့ body ဆိုတော့ကိုယ်ဒါလည်းဒီလည်းအများကြီးပြောခုလိုမျိုးကုညီပေးရပဲအရင်ဝတ်တာပါတယ်ခင်ဗျာဟုတ်ကဲ့နောက်တဲ့ဒီလိုမျိုးအလူမျိုးရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျာဟုတ်ကဲ့ တော့အခုလိုမျိုးနဲ့ကြာမကြာရှင်းနိုင်ပါစေလို့အားလုံးရဲ့ဆိုတာပြောပြရပါရှင်ကိုကိုရိုင်းလည်းဒီလိုမျိုးနိုင်မယ်နဲ့ဒီလိုမျိုးကိုဆရာရဲ့မွေးနေ့အလူရောဆိုင်တဲ့စွန်ပွဲရောအဲ့လိုမျိုးလေးကြည့်ပေးရတဲ့အတွက်အရင်ဝမ်းသာပြီးထူပါတယ်သူအားလေးနဲ့ဆိုတော့လေအဲ့တော့ထူပါတယ် If you love me,